Jalak. ကဲကောင်ကလေးတွေလည်းနည်းနည်းလေးပြီးအေးအိမ်ထဲဝင်ပြေးကြတယ်တေးဖောင်းနေပြီဟာရိုင်းနေတာကွာခမအဲ့တောင်ကြောင်ကြီးနမတောင်ကြောင်ကြီးဖုန်ကြီးကြောင်နမဟုတ်ဒီစီမဲ့လို့ဓာတ်ရင်းနေတာနော်တတိယနေနော်ပြစ်တာမပြင်းနော်ဟဲ့ပေါ်စင်းနေဒီကလေးတွေရမယ်အလာဘီပြေတော့လေတော့စင်းနေတော့အမှထဲတော့ထိတ်တိုက်သွားမယ်ဘာနည်းရပါ့မလားတတိမလေးကဘာလုပ်ရလဲဘာလုပ်ရလဲလာပြီကွာပြီးတော့အားလာရနေပြီ
ဖြစ်နေတာအဲ့ဒီဝင်ရှာနေပြီနော်ဟဲ့ကလေးလေးလောင်းအောင်ရပြီမမြင်ရဘူးပိတ်ထားไอ้นี่ดิเป็นเหรอมันยังไม่ไปตัวนี้อ่ะพ่นหาไปเลยไม่ไปเลยพูดอะไรกันบ้างอันนี้ยังไม่รู้เลยI
ောက်တာသိပြီကြည့်နေပြီပြည့်လဲပြည့်ကုန်ဟာဟိုမှာဟိုမှာတွေ့လားဟိုမှာရဲတွေ့လားဟိုမှာဟိုမှာအဲ့ဟဲ့တကားလေးပိတ်ထားတယ်တကားလေးပိတ်ထားဟိုမှာလိုက်ဖန်နေဟိုမှာရဲလောက်ခတ်တယ်မရှိတာမရှိတာတန်ကတော့တပိတ်တော့ဟိုမှာပြည့်ကုန်တဲမကောလိုက်ပါလိုက်ပါဆင်းကဲကျွန်တော်ကလေးလေးရတယ်နည်းနည်းလေးပြီးအေးအိမ်နေဝင်ပြေးကြတယ်တေးဖောင်းနေပြီဟာရှာနေတာကွာခမအဲ့တောင်ကြောင်ကြီးနမတောင်ကြောင်ကြီးဖုံးကြီးကြောင်နမဟုတ်ဒီစီလေးအဲ့လိုကြောင်ကြီးနော်မောင်တက်နေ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 ာ်ပြစ်တာမကြီးနော်ဟဲ့ပေါ်ဆင်းနေတယ်ဒီကလေးတွေရတယ်ခလာပြီပြေးတော့လေတော့ဆင်းနေတယ်တော့အမထဲတော့ပြေရောခင်ဗျာလာနေပြီဟာ
ိတ်တိုက်သွားနေลาบีลาบีกว่าพี่တော့ငါးစားလေးလာနေပြီမီးရီယာဘယ်လိုဖြစ်နေအိမ်นี่ဝင်ရှာနေပြီညော်လေးကလေးလေးလောင်းအောင်ရပြီမမြင်ရဘူးပိတ်ထI'm going to go back.